ကျွန်တော်လည်းဒါတိုင်းသားလက်နက်ကင်ဖွဲ့ဆိုတပုံးလို့ဒါခေါ်တာပဲလေအဲ့ကိစ္စနဲ့ပတ်သက်ပြီးရတာကျွန်တော်အမြဲပြောတာရှိတယ်ဘာလဲဆိုရင်ကျွန်တော် CDN လုံးမယ်ပေါ့နော်ကျွန်တော်တော့မှပေါ့နော်ငါ CDN လုံးမယ်ဆိုတဲ့အတွေးရှိခဲ့တဲ့အချိန်တော့အောင်မှအဲ့တော့ကျွန်တော်အဲ့လိုကိုထက်မြတ်တို့ပေါင်းနဲ့စကားပြောတဲ့အချိန်ပေါ့နော်စကားပြောတဲ့အချိန်မှာဘာလဲဆိုအားလို့ကိုကြီးလို့ကျွန်တော်ကလို့ CDN ထွက်လာရင်ကျွန်တော်ဘယ်မှာနေရမှာလဲပြောဟာညီလက်ကိုတို့ကအဲ့လိုပေါ့နော်KNU ထဲမှာနေရမှာကျွန်တော်ပါစကားလှုပ်ကနေထွက်တာဟာအဲ့လိုကျွန်တော်တပုံနေနဲ့နေရမှာပေါ့ဒါကျွန်တော်ကိုယ်တိုင်တော့အဲ့လိုမတိပိုင်းနဲ့အဲ့လိုလှုပ်ကနေထွက်သွားတဲ့အချိန်မှာဗျာအဲ့လိုကျွန်တော်မသိကြဘူးဒါပေမဲ့ပေါ့နော်ကျွန်တော်ဆိုတာစစ်တဲ့ထဲမှာလည်းနေခဲ့တဲ့ကောင်အဲ့ပေါ့နော်အဲ့လွတ်မြောက်ကိုရောက်တဲ့အချိန်မှာKNU စစ်သားတွေရှိသူတို့အဲ့လိုပေါ့နော်စစ်သားတွေကျွန်တော်တို့ဟာစစ်တပ်ကထွက်လာလားသူတို့ကျွန်တော်တို့လေးစားရပါမှန်တကယ်ဒါကျွန်တော်တော့မှဗျာစထွက်လာမယ့်ကောင်တော့ဒါတော့မှကျွန်တော်ပါဇက်ကတပုံဆိုပြီးလှုပ်ကနေထွက်သွားတယ်ဘာလို့ဆိုတော့ကျွန်တော်လည်းအဲ့လိုမျိုးတပုံဆိုပြီးထင်ထားခဲ့တာပဲလေဟုတ်တယ်မလားဘာလို့ဆိုတော့ကျွန်တော်လည်းအဲ့လိုမျိုးတစ်ဖက်တည်းကျွန်တော်လည်းပိတ်ခဲ့ရတယ်ဝါရာမိုင်းတွေအချိန်ချင်းခါကျွန်တော်မိခဲ့ရတယ်ဗျာကျွန်တော်မှိုင်းလိုက်ခံရတယ်အဲ့ဒီဘက်တိုင်းလက်နက်ကင်တော်လိုင်းတစ်ဖွဲ့တွေရောက်တဲ့အချိန်မှာသူတို့ရဲ့လုပ်ရည်တရားမှန်တယ်ကျွန်တော်ကြည့်တာနေတယ်ဗျာသူတို့လက်နဲ့ကြောင်သူတို့ကင်တဲ့လက်နဲ့ကြောင်သူတို့လူမျိုးဘယ်သူမှပြတ်မတက်ဘူးနော်သူတို့ကင်တဲ့လက်နဲ့ကြောင်သူတို့လူမျိုးဘယ်သူမှဒုက္ခမပေးဘူးအဲ့တကူနဲ့ကျွန်တော်တော်တော်လေးစားသွားသိလားဟာမှန်တယ်ကျွန်တော်ဆိုကြည့်ပါလားစစ်တပ်ကဘာလဲဗမာပြည်ကိုသားပြုဘာညာဥမာတော့ဒါထားပါဟုတ်တယ်မလားတိုင်းသားကဒါဥမာသူတို့ပြောဗမာဒါပေမဲ့အဲ့လိုကိုလူမျိုးချင်းချင်းကိုပြန်တက်တာပြန်ဒုက္ခပေးတာအဲ့စစ်တပ်ပဲရှိတယ်ဒီဘက်ကလူတွေတော်တော်များသူတို့တတ်မှတ်ထားတဲ့တပုံတွေကတော့တင်မဟုတ်ဘူးဗျာကျွန်တော်တို့ပြည်မာလူတွေကျွန်တော်ဒုက္ခတွေရောက်လာတယ်ဒါပေမဲ့သူတို့ကအကုန်ကြိုးလို့ကြတယ်ဟုတ်တယ်မလားသူတို့ကအဲ့လိုနွေးထွေးနဲ့ကြိုးလို့ကြတယ်ဟာမင်းတို့ဝဲကန်ဘာညာဒီမှာဟိုပါပြန်ပြီးတော့ကျွန်တော်တို့အဲ့ချိန်မှာဒါကျွန်တော်တို့အကုန်လုံးကနွေးထွေးကြိုးတယ်အဲ့လိုပေါ့နော်ဒါတိုင်းသားအတိုင်းဝိုင်းကျွန်တော်အဲ့ချိန်မှာနေခင်းတဲ့တိုင်းသားတွေဘလူနေရတယ်ဘလူထိုင်ရတယ်ကျွန်တော်တိသွားတယ်အဲ့ချိန်မှာကျွန်တော်ကိုရင်းစာတက်သွားတယ်ကျွန်တော်နားလေတက်သွားပြီးရင်သူတို့ကျွန်တော်ရန်အားနာတက်သွားတယ်ဘာလို့အားနာလဲဆိုရင်ဗျာသူတို့နဲ့အဲ့လိုအမြဲတွေ့နေတော့ဟာကျွန်တော်ဗမာတင့်မှာဟာကျွန်တော်စစ်သားလို့ပြောရမှာတော့ကျွန်တော်တဖြည်းဖြည်းကျွန်တော်ရှက်လာတယ်လားဘာလို့ဆိုတော့သူတို့ကကိုရီပေါ်တအားကောင်းနေတယ်လားတကယ်ပြောတအားကောင်းနေပြီးနွေးထွေးနဲ့ကြိုးကြလူထားတယ်ဗျာအဓိကအဲ့ဒါပဲလူထားတယ်ပြီးကျွန်တော်တို့အဲ့ချိန်မှာကျွေးရမွေးတဲ့ဟာတွေကစပါတော့စံနေပါတယ်ဆိုလေဟာလုံးဝတင့်မလားစားလို့အရန်ကောင်းတယ်ဗျာသိလားအရန်ကိုစားလို့ကျွန်တော်ရိတ်ခါတိုင်းနဲ့ရှိရင်စီနဲ့ရီလို့ကြွာချားရဗျာပြီးရင်ဒီသူတို့အဲ့လိုကျွန်တော်သဘောကျတဲ့အရာကတော့ဘာလဲဆိုရင်ဒါတိုင်းသားလက်နက်ကင်တွေကဥမာဒီဘက်ကဆိုရင်ဒါခုချိန်မှာဒါတိုင်းသားတော်လိုင်းတက်ဖွဲ့တွေပေါ့နော်အဲ့လိုတော်လိုင်းတက်ဖွဲ့တွေရဲ့ဒါသူတို့လက်နက်နဲ့ပေါ့နော်သူတို့ဘယ်တော့မှသူတို့လူမျိုးပြန်မလုပ်ဘူးအဲ့လိုတိုင်းသားပေါ့နော်အဲ့လိုတိုင်းသားတွေကသူတို့ကင်တဲ့လက်နက်နဲ့ဘယ်တော့မှသူတို့အဲ့လိုသူတို့လူမျိုးတော့ပြန်မချင်းချောက်ဘူးဗျာအဲ့တခုနဲ့ဒါကျွန်တော်သိရမလားလုံးဝကျွန်တော်အရန်ထင်ကြီးသွားသည်လားအဲ့တခုလေးနဲ့ကျွန်တော်အရန်အားကြောင့်မို့ပြောမလို့ဒီဘက်ကတကယ်ဥမာတက်မတော်လို့အမိခံထားတဲ့ဟာကြီးကြတော့သူတို့အရင်တော့ဒါကျွန်တော်ဇက်ကားကြီးလည်းရိုက်တယ်လေဘာလဲဆိုရင်လူတစ်ဆိုရင်သူတို့ဘယ်လိုမျိုးတော့ရွာထဲဝင်ပြီးတော့ရိုက်နှက်တာတို့မလိန်ကျင်တာတို့ဟိုဟာယူတာတကယ်တော့အဲ့လိုမျိုးတွေလုပ်နေတာစစ်တပ်ကကောင်တွေလုပ်နေတာပဲအဲ့လိုမျိုးတွေလုပ်တယ်ဆိုတာတိုင်းသားတွေခင်ဗျာသူတို့ခင်ဗျာဘာမှအဲ့လိုမျိုးလုပ်တာမျိုးသူတို့နေမျိုးကိုစစ်တပ်ကလာရတယ်လာပြီးရင်သူတို့နေမျိုးအဲ့လိုထိပါလို့သာသိရမလားသူတို့ကအဲ့လိုမျိုးပြန်ပြီးတော့အဲ့လိုသူတို့ကပြန်ခုခံရင်းနဲ့အဲ့လိုလုပ်တာဗျာဒါကိုသိရမလားသူတို့ကသဘုံနေဘာညာဆိုပြီးဗျာသိရမလားအဲ့လိုမျိုးထင်တာအဲ့ဒါကြီးအတွက်ပြီးတော့ကြောက်လဲကျွန်တော်အဲ့လိုကိုရင်းစာတရားရခဲ့တာဗါလဲဆိုအဲ့လိုလွံ့မြောက်မှာကျွန်တော်နေခဲ့ရတယ်သူတို့မှအဲ့လိုမီးမရှိဘူးဗျာခုချိန်ကြီးမီးမရဘူးလမ်းမဲနေရတယ်ခက်ခဲတယ်ဗျာသူတို့ဘွားကြီးအဲ့လိုမျိုးမြင်နေအဲ့လိုတွေ့နေအောင်ကျွန်တော်တကယ်အားနာလာရပါတယ်သူတို့တကယ်ကျွန်တော်အားနာလာတယ်ပြီးတော့ကြာအဲ့လိုတိုင်းသားတွေဆိုရင်ကျွန်တော်တို့ဘယ်လိုပြောရမလဲငါတို့တွေအရန်မှားနေခဲ့ပြီငါတို့ဒါကငါတို့လဲတာလူမျိုးကြီးဝါရဗျာအသိရမလားလူမျိုးကြီးဝါရအောင်ငါတို့ဒီညမကုံသေးဘူးဒီအတွက်ကြောင့်ကျွန်တော်တို့အနေနဲ့လည်းဒါပြောလို့ဒါတိတိနေပြီပေါ့နော်အဲ့လိုဗမာလူမျိုးကြီးဝါရကိုဒါအစွဲဖြောက်တင်နေပြီးတော့ကြတော့တက်မတော်နဲ့ဒီတပုံနဲ့ကြားမှာပေါ့နော်ဟိုဘယ်သူကတကယ်တက်မတော်ဘယ်သူကတကယ်ဥမာဘလူးကောင်းစောင်းထားတယ်မင်းသိမလားဟိုမင်းသားကောင်းစောင်းထားလားဘယ်သူကဘလူးကောင်းစောင်းထားလဲဆိုတာဒါတိတိနေပြီပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ခုနကပြောတဲ့အချက်အလက်တွေနဲ့ဒါတကယ်ကိုဒါတိတိနေပါပြီဘာလို့လဲဆိုတော့ဒါစစ်တပ်ပဲကျွန်တော်နိုင်ငံကိုဒုက္ခပေးတဲ့ဘသူလေဒါစစ်တပ်ပဲလေဒါတကယ်ပြောရလားစစ်တပ်ကပဲဒုက္ခပေးလေအဲ့ဒုက္ခပေးလိုက်တာပြောနေတာမိုးလင်းကုန်ပါဗျာဒီလားဒါပြောရတဲ့စကားတော့ကုန်မှာမဟုတ်ကျွန်တော်ကွန်ကြုံခဲ့ရလေဒါတိတယ်ပေါ့နော်အဲ့ဒါတွေကဒါပြောရတာမိုးလင်းမှာမဟုတ်အဲ့ကျွန်တော်ခုနကပြောသလိုပဲကိုကင်နဲ့လက်နဲ့ကြောင်မှုဒါကိုလူမျိုးမထိပါသေးရတော့ဒါအဲ့ဒါတော့ဒါလုံးဝတက်မလို့သားစစ်စစ်ပဲဗျာတိလားကိုကင်နဲ့လက်နဲ့ကိုလူမျိုးကိုပြန်တိုင်အကောင်ကခွေးနဲ့မိုက်တဲ့ကောင်ပဲအားမှလုံးဝတပုံနေတာတိလား